မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အေရဲ့ဂျွန်လ၈ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KIA ကတင်ပိုက်ခဲ့တဲ့ရွာတချို့ကိုမြို့အဆင့်တိုးမြင့်ပြီးမြို့အင်္ဂါရက်နဲ့ညီအောင်ဆောင်ရွက်သွားမယ်လို့ KIA ကပြောပါတယ်။ချင်းလန်းကောင်စီမှာနောက်ဆုံးတိုးလာတဲ့အဖွဲ့ဝင်တစ်တွေကဘယ်သူတွေလဲ။ဘာလို့အခုမှဝင်ရောက်လာကြတာလဲ။သတင်းလွှာတွေထဲမှာတော့ Greeny ပြည်နယ်အတွင်းကိုထုကိုထအကြောင်းတွေဖွင့်လှစ်ထားနိုင်ပေမဲ့ဘာတွေလိုအပ်ချက်ရှိနေပါသလဲ။ Greeny ပြည်ကတော်လှန်ရေးအခြေအနေတွေကိုဖော်ပြမယ်။ Loose and Hope ရုပ်ရှင်ဇာတ်ကားကို Greeny စစ်ပေးဆောင်လူငယ်တွေကဘလို့ရည်ရွယ်ပြီးတော့ရိုက်ကူးခဲ့ကြတာလဲအကျိုးသက်ရောက်မှုတွေကဘာတွေရှိနေတယ်လဲဆိုတာနဲ့ရွှေဆိုင်ပိုင်ရှင်တွေကိုဖမ်းဆီးလိုက်ုံနဲ့ရွှေဈေးကျသွားမလားဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်မြောက်ပိုင်းမှာ KIA တိုက်ခိုက်တိမ်ပိုက်ထားတဲ့ကျေးရွာတချို့ကိုမြို့ပြအဖြစ်ပြောင်းလဲတတ်မှတ်ပြီးမြို့အင်္ဂါရက်နဲ့ပြည်စုံတဲ့အုပ်ချုပ်ရေးရန်တရားစတင်ချမှတ်နေပြီလို့ KIA ဘက်ကပြောပါတယ်။ကချင်လူလာရေးတပ်မတော် KIA နဲ့ PDF တပ်ပေါင်းတွေတိမ်ပိုက်ခဲ့တဲ့ရှမ်းပြည်မြောက်ပိုင်းနှစ်ဖက်ကနဲ့မင်းမော်နမ်ဟိုင်စတဲ့ကျေးရွာတွေဘက်ကိုမြို့ပြအဆင့်ပြောင်းလဲတတ်မှတ်ပြီးမြို့အင်္ဂါရက်နဲ့ပြည်စုံတဲ့အုပ်ချုပ်ရေးရန်တရားတွေချမှတ်သွားဖို့ပြင်ဆင်နေပါတယ်။ချင်းဖွဲ့စည်းတွေဖြစ်တဲ့ Zania Trump People Organization ကမ်ပလတ်ကောင်ဆယ်တဒူကောင်ဆယ်နဲ့မင်းတက်ကောင်ဆယ်ယာယီတို့ကိုချင်းလန်းကောင်စီအဖွဲ့ဝင်တစ်တွေအဖြစ်လက်ခံအတည်ပြုတယ်လို့ဒီကနေ့မှချင်းပြည်ချင်းလန်းကောင်စီကသတင်းထုတ်ပြန်ပါတယ်ဂျွန်လ5ရက်နေ့ကနေ6ရက်နေ့အထိချင်းလုံမြို့မှာချင်းလွတ်တော်ကိုယ်စားလှယ်တွေချင်းအမျိုးသားတပ်ဦးကကိုယ်စားလှယ်တွေမြို့နယ်ဒေသအုပ်ချုပ်ရေးအဖွဲ့အသီးသီးကကိုယ်စားလှယ်တွေစုစုပေါင်းကိုယ်စားလှယ်ပေါင်း96ယောက်နဲ့ချင်းပြည်ချင်းလန်းကောင်စီတတိယအကြိမ်အစည်းအဝေးကျင်းပခဲ့ပြီးနောက်ကောင်စီအဖွဲ့ဝင်တစ်တွေကိုလည်းလက်ခံအတည်ပြုခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်အာရခတ်တော်အေဟာတတ်တာအတစ်တွေအဒီအတ္တမစုဆောင်းဆရာမလို့တဲ့အဖွဲ့ဖြစ်တယ်လို့အေအေရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်ဒုခကဒီကနေ့အေအေရဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်လက်ရှိချိန်မှာတော့အေအေဟာတင်ထားတဲ့ချင်းပြည်နယ်ပလဲဝါမြို့နယ်ထဲမှာတိုင်းရင်းသားတွေကိုအဒီအတ္တမလို့တည်ဆုဆောင်းနေတယ်ဆိုပြီးတော့စစ်ကောင်စီကိုထောက်ခံသူတွေကမကြာခဏဆွဆွဲနေကြတာလည်းဖြစ်ပါတယ်ဒါပေမဲ့စစ်ကောင်စီဘက်ကတော့အခုချိန်မှာပြည်သူစီမုထံဥပဒေကိုအသက်သွင်းလိုက်တယ်လို့လူငယ်တွေကိုပြည်ပထွက်ခွာခွင့်ပိတ်ပြီးအဓမ္မလူတည်ဆုဆောင်နေတာလည်းဖြစ်ပါတယ်မြေဆုံရေကတာကိုအန္တရာယ်မရှိအောင်စီမံကိန်းရေးဆွဲထားတဲ့အမြင့်ထက်လျှော့ပြီးတော့ဆောက်လုပ်သွားဖို့တရုတ်ဘက်ကညှိနှိုင်းမှုတွေရှိနေတယ်လို့ကြားသိရကြောင်းစစ်ကောင်စီခန့်ကချင်ပြည်နယ်ဝန်ကြီးချုပ်ဦးခထိန်နံကမြစ်ကျနသတင်းချန်နယ်ကိုပြောဆိုပါတယ်တမရဦးသိန်းစိန်လက်ထက်ကဆယ်စုနှစ်တစုကျော်အကြာရက်ဆိုင်ခဲ့တဲ့မြေဆုံရေအားလျှက်စစ်စီမံကိန်းကိုပြန်လည်အကောင့်ထည့်ဖို့ဖို့အတွက်တရုတ်ဘက်ကစစ်ကောင်စီကိုပြန်လည်ညှိနှိုင်းမှုတွေရှိနေတာဖြစ်ပါတယ်တနင်္လာရီတိုင်းဒေသကြီးရေဖြူမြို့နယ်ကျေးရွာ300မှာပြီးခဲ့တဲ့ဆွန်လနေ့ရက်နေ့တုန်းကအင်အား50ခန့်ပတ်ဝန်းနဲ့စစ်ကောင်စီစစ်ကြောင်းထိုးလာတာကြောင့်ဒေသခံအိမ်ထောင်စုနေရာကျော်ထွက်ပြေးသိမ်းရှောင်နေကြရပါတယ်။ဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကျေးရွာအတွင်းတပ်ဆဲထားတဲ့အပြင်စစ်ကြောင်းထိုးဝင်ရောက်လာတာလမ်းကြောင်းတစ်လျှောက်မှာလည်းဂင်းပုံချနေရာယူထားတဲ့အတွက်နှစ်ဖက်တိုက်ပွဲဖြစ်ပွားတော်တွေရှိသေးပေမဲ့တိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်လို့ဒေသခံတွေထွက်ပြေးနေကြတယ်လို့ဆိုပါတယ်။ဒေသခံတွေအနေနဲ့လည်းအခုလိုမိုးတွင်းကာလနီးစပ်တော်တောင်တွေထဲထွက်ပြေးတင်းဆောင်နေရတာကြောင့်ဆစ်ဆောင်များအတွက်အမိုးကာနဲ့လက်တလောအေးပေါ်ကူညီတွေလိုအပ်နေတယ်လို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ Greeny ပြည်တွင်းကကိုထုကိုထစာသင်ကျောင်းတွေမှာကျောင်းဆရာဆရာမလိုအပ်ချက်တွေရှိနေတယ်လို့ဆိုပါတယ်အသေးစိတ်ကိုတော့ကန္နာရဝတီ Time ကမော်လေးမြာကစူးစီးထားပါတယ် Greeny ပြည်မှာတော်လိုင်းရင်နယ်မြေတွင်ကိုထုကိုထအခြေခံကျောင်းပေါင်း400ကျော်ကိုဖွင့်လှစ်ထားပြီးကျောင်းဆရာဆရာမလိုအပ်ချက်တွေရှိနေသေးတယ်လို့ Greeny ပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ပညာရေးဌာနမှဌာနမှူးကြီးမော်မီမာကကန္နာရဝတီ Time ကိုပြောပါတယ်နေနေပို့ပြီးတော့မှဝေလံ
ခံပြတဲ့ဒေတာမှာဆိုလို့ရှိရင်နောက်ပြီးဆီဆောင်ဒေတာတချို့မှာဆိုလို့ရှိရင်ဆက်ဆံမဥယျကမလုံလောက်သေးဘူးဆိုတော့ဆက်ဆံမဥယျဒီလည်းအာကျမတို့အများဆုံးရှာဖွေပြီးတော့မှခန့်အပ်သွားဖို့ရှိရဲပေါ့နော်။နောက်ပြီးတော့မှအခုကအများစုကဒီ volunteer လူထုခန့်ဆက်ဆံမတွေပုံများတယ်အော် CDM ဆက်ဆံမတွေလည်းတချို့ရှိရဲဒါပေမဲ့အများစုက volunteer ဆက်ဆံမတွေဖြစ်တော့ဒီ volunteer ဆက်ဆံမတွေကသူတို့တတိယတင်ကြနိုင်ဖို့အတွက်ကသူတို့တက်တင်တန်းနေအများဆောင်ရွက်ပေးဖို့လိုအပ်တယ်ပေါ့နော်ဆိုတော့ဘာသာရေးဆိုင်ရာတင်တန်းနေတင်ကြရေးဆိုင်ရာတင်တန်းနေအဲ့ဒါတွေလည်းအများကြီးဆောင်ရွက်ပေးဖို့လိုအပ်နေပါသေးတယ်လက်ရှိကာလမှာဆိုရင်ကျောင်းဖွင့်ရာဒီရောက်ပြီးဖြစ်တဲ့အတွက်ကျောင်းတွေဖွင့်လှစ်နိုင်ဖို့ပြင်ဆင်ထားကြပြီးဖြစ်ပါတယ်အဲ့ဒီအတွက်ကျောင်းဆရာဆရာမလိုအပ်ချက်တွေပြင်ကျောင်းဆောင်အတွက်အမိုးကားတွေကျောင်းသုံးဖက်ဆောင်နဲ့ကျောင်းသုံးတေထောက်ခုပျက်စီးခရိယာတွေလိုအပ်ချက်တွေများနေသေးတယ်လို့မြေပြေကကိုထူကိုထစာတင်ကျောင်းတွေစီကနေကြားသိရတာရှိပါတယ်။ဂရီနီပြည်မှာဖွင့်လှစ်ထားတဲ့စာတင်ကျောင်း400ကျော်ဟာအိုင်းစီအနေနဲ့တိုက်ရိုက်ဖွင့်လှစ်တာမဟုတ်ပေမဲ့ကိုထူကိုထကျောင်းတွေနဲ့ချိတ်ဆက်ဆောင်ရွက်နေပြီးလိုအပ်ချက်တွေကိုဖြစ်စည်းဆောင်ရွက်ပေးနေတာရှိတယ်လို့ဆိုပါတယ်။ဒါပေမဲ့လက်ရှိကျောင်းတွေမှာလိုအပ်နေတဲ့အမိုးအကာနဲ့တင်ထောက်ကူတွေကိုတော့အ ਨੇ အချင်းပဲထောက်ပံ့နိုင်သေးတယ်လို့လက်ရှိမြေပြင်မှာကြုံတွေ့နေရတဲ့အခက်အခဲတချို့ကိုဒမော့ဆွန်မြို့နယ်ရှစ်ဖက်ချန်ကစစ်ဆောင်စာတင်ကျောင်းတွေကိုကူညီဆောင်ရွက်ပေးနေသူတို့ကပြောပြပါတယ်။မောခါရတော့ကျွန်တော်တို့ကျောင်းတိုင်းတော့ကျွန်တော်တို့ကျလို့ဆယ်တော့ကျွန်တော်တို့ပြည်ဆောင်ပေးနိုင်သေးဘူးပေါ့နော်။ကျွန်တော်တို့ရှစ်ဖက်ချန်မှာကျောင်းဆောင်တဲ့တွေဆောက်ဖို့တော့အများကြီးပေါ့နော်။အဲ့ဒီထက်မှမှာတချို့ရွာတွေဆိုရင်ကျောင်းဆောက်ဖို့အတွက်ပစ္စည်းကိရာပြည်ဒီဘတ်ဂျက်ပြည်မရှိတဲ့တဲ့ကြောင့်တချို့နေရာမှာဆိုအိမ်မှာဒီအိမ်ဒီအဆောက်အဦတစ်ခုပြည်တော့ချောက်ဆိုင်ချရဲ့နေရာလို့ထင်ရတဲ့နေရာမှာကျွန်တော်ကကျောင်းအနေနဲ့ဖွင့်ထားတာရှိတယ်ပေါ့နော်။ကျောင်းဆရာဆရာမလိုအပ်ချက်နဲ့ပတ်သက်ပြီးတော့မြို့နယ်ဆင့်ကျေးရွာဆင့်ပညာရေးကော်မတီကျောင်းကော်မတီတွေနဲ့ပူးပေါင်းပြီးတော့ဆရာဆရာမရှာဖွေကူတာတင်နှန်းပို့ချပေးတာတွေကို IEC ကလှုပ်ဆောင်နေတယ်လို့ဆိုပါတယ်။လာမယ့်စာတင်နှစ်တွေမှာလဲ grade 12 12တန်းကိုဖွင့်လှစ်နိုင်ဖို့လိုအပ်တဲ့ကျောင်းဆရာဆရာမ200ကျော်ကိုတင်နှန်းပို့ချပေးနေတယ်လို့မော်မီမာကဆက်ပြောပြပါဗျ။ IEC နဲ့ data တွင်ပညာရေးလုပ်ငန်းတွေဆောင်ရွက်နေတဲ့စေတဲ foundation တို့ပူးပေါင်းပြီးလက်ရှိမြေပြင်စာတင်ကျောင်းတွေမှာတင်ကြားပေးနေတဲ့ကျောင်းဆရာဆရာမဥယျ 3000 ကျော်ကိုငွေကြီးတချို့ထောက်ပံ့ပေးနေတယ်လို့သိရပါဗျ။တို့ပေမဲ့အကြောင်းဆရာဆရာမဥယျတိုးလာမဲ့အပေါ်မှာအားလုံးကိုထောက်ပတ်ပေးနိုင်ဖို့အခက်အခဲရှိနိုင်တယ်လို့ဆိုထားပါတယ်။ဆက်အနာသိမ့်ပြန်နောက်၃နှစ်ကျော်ကာလအတွင်းဂရီနီပီကအခြေအနေတွေကိုဖော်ပြမဲ့ Lose and Hope ရုပ်ရှင်ဇာတ်ကားကိုတော့စစ်ဘေးရှောင်ဂရီနီလူငယ်တွေကရိုက်ကူးခဲ့ကြပါတယ်။ဒီဇာတ်ကားဖြစ်လာရတဲ့အကြောင်းအရင်းကဘာလဲ။အခက်အခဲတွေကဘလို့ရှိခဲ့တယ်လဲ။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးထားပါတယ်။Loss and Hope ရုပ်ရှင်ဇာတ်ကားမိတ်ဆက်ပွဲကိုဇွန်လ4ရက်နေ့ကထိုင်းနိုင်ငံချင်းမိုင်မြို့တနီးယားမှာပြုလုပ်ခဲ့ပါတယ်။တရုတ်ရှင်ဇာတ်ကားဟာ Greenie Pie မှာရှိတဲ့လက်နက်ကိုင်တော်လန်ရင်လုပ်နေတဲ့မြေပြင်ကတော်လန်ရင်ရဲဘော်တွေရဲ့အခြေအနေတွေနဲ့စစ်ကောက်စီရဲ့ Greenie Pie လူထုတွေအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကိုမိမောထုတ်ပြချင်တာကြောင့်ခုလိုရက်ကူးဖြစ်ခဲ့တာလို့ဒရိုက်တာဂျွန်မီယာကပြောပါတယ်။ရဲဘော်တွေကဒီတော်နေပြည်ပြီးတော့ဒီစစ်ရဲတွေးကြုံရအောင်ပြီးတော့ဒီစစ်မြေပြင်မှာရဲဘော်တယောက်ရဲ့ခံစားချက်ဒီနာကြီးမှုတွေကစပေါ်တော့ဆိုသူရခက်ခဲရပါတွေရှင့်မလဲစစ်မြေပြင်မှာအဲ့ဒါတွေကိုကျွန်တော်ကလက်တွေ့ချပြပေးချင်တာပေါ့နော်ပြီးနောက်တစ်ခုကကျတော့ဒီစစ်ဆောင်ပြည်သူတွေရခက်ခဲပေါ့နော်ပြီးဒီနောက်တစ်ခု highlight ကျွန်တော်မိမောင်ထိုးပြတာကတော့ဒီစစ်ကောင်စီရဲ့ရက်ဆက်ရုံမှမှုရမတရားအကြောင်းဖက်မှုတွေကစကျွန်တော်ကချပြပေးထားတာပေါ့နော် Greenie ပြည်မှာစစ်ကောင်စီကိုလက်နက်ကိုက်တော်လှန်နေကြတဲ့သူတွေထဲမှာလူငယ်တွေအများဆုံးပါဝင်တာဖြစ်ပါတယ်ဒီစကားကအဓိကမြို့သားတရုတ်ဆောင်အန်တိုနီကခုလိုပြောပါတယ်အခုလိုမျိုးဒီလိုမျိုးရုပ်ရှင်ပြသပြီးတော့မှကျွန်တော်တို့ဒီအမှုပညာနဲ့တော်လှန်တယ်ပေါ့နော်အဲ့ဒါကလည်းစစ်ကောင်စီကိုထုံနေနိုင်မဲ့ထုံနေကြည့်တစ်ခုပဲပေါ့နော်လက်နက်ကိုက်မှတော်လှန်ရေးလောက်တာမဟုတ်ဘူးပေါ့နော်နောင်လာမယ့်အနာဂတ်မျိုးဆက်တွေကိုစစ်အာဏာရှင်စနစ်အောက်ကနေလွတ်မြောက်သွားအောင်လူငယ်တွေကသူတို့ရဲ့ဘဝတွေကိုပေးဆက်ပြီးတိုက်ပွဲဝင်နေကြတာကိုလည်းသိစေချင်တယ်လို့တရုတ်ရှင်ဇာကာရဲ့အမျိုးသမီးတရုတ်ဆောင်ဒေဒေကပြောပါတယ်။ဒီရုပ်ရှင်ပြတွေ့လိုက်တိုင်းကိုယ့်ရဲ့ကြက်ရှုံသွားတဲ့ရဲဘော်တွေကိုတတိယစေတယ်။အနာဂတ်ခုတ်ဒီကဆောက်ကိုကျတော့နောက်ပွင့်လာမယ့်ကျွန်တော်ရဲ့လူငယ်အသစ်ပေါက်လာမယ့်လူငယ်လေးတွေပေါ့နော်ကျွန်တော်ရဲ့မျိုးဆက်တွေအတွက်ကိုကျွန်တော်က
ဒီဟာကြီးကိုဆက်ပြီးတော့မခံစားခိုင်းစစ်ချင်တော့ဆရာကျွန်တော်တို့လည်းပဲအဆုတ်တက်ပြရစီတော့ဘောနော်ဒီလောက်ရဲ့ပင်ပန်းတန်ကကျွန်တော်တို့လည်းပဲဆုတ်တက်ပြီးတော့နောက်ပြတာမဲ့ပန်းလေးတွေကအေးအေးချစ်ချင်လေးနဲ့ပွက်ခိုင်းစစ်ချင်လို့ပါဆရာဟုတ်လက်ရှိမှာတော့မလေးရှားနဲ့ဂျပန်မှာဒီရုပ်ရှင်ဇာတ်ကားကိုပြပီးသွားပြီဖြစ်ပါတယ်။ထိုင်းနိုင်ငံချင်းမိုင်မှာလည်းဇွန်လ9ရက်နေ့မှာပြသမှာဖြစ်ပါတယ်။ဒီရုပ်ရှင်ဇာတ်ကားကြောင့် Green Nipi ရဲ့အခြေအနေမှန်ကိုနိုင်ငံတကာကချပြခွင့်ရတာဖြစ်တယ်လို့ဆိုပါတယ်။ဒီဇာတ်ကားကိုကြည့်ပြီး Green Nipi ကိုပို့ပြီးကုညီပတ်ပို့ပေးချင်စိတ်ဖြစ်လာတယ်လို့လာရောက်ကြည့်ရှုကြတဲ့သူတွေကပြောဆိုတာတွေရှိတယ်လို့ Director Jumia ကပြောပါတယ်။ပြည်ရင်းရွှေစည်းနှုန်းစံချိန်တင်မြင့်တက်လာပြတဲ့နောက်စစ်ကောင်စီကအထင်ကရရွှေလုပ်ငန်းရှင်တွေကိုဖမ်းဆီးအရေးယူလိုက်ပါတယ်ရွှေလုပ်ငန်းရှင်တွေကိုဖမ်းဆီးလိုက်ုံနဲ့ရွှေစည်းကတိတိတသားကြဆင်းမှုမရှိနိုင်ဘူးလို့စီးပွားရေးပညာရှင်တွေနဲ့ရွှေလုပ်ငန်းရှင်တွေကတန်လွင်ထိုင်းကိုပြောကြပါတယ်အီမီဇန်ကသတင်းပေးပို့ထားပါတယ်ရွှေလုံငန်းရှင်တွေဖန်းစီအေးအေးယူတာဟာခဏတာဈေးကွက်ကိုအကြောက်တရားနဲ့ဆွဲချလိုက်တဲ့သဘောသာဖြစ်ပြီးရေရှည်အတွက်ပြည်တွင်းဒေါ်လာဈေးနှုန်းကျဆင်းအောင်လှုံ့ဆော်မှသာရွှေဈေးနှုန်းကျဆင်းမှဖြစ်တယ်လို့စီးပွားရေးပညာရှင်တို့ကပြောပါတယ်။ဒါကလည်းသူတို့စီမံကန့်ကွက်မှုနည်းလမ်းရလောက်တာပေါ့လေ။ခဏတော့လှုပ်ဖြစ်မယ်ပြ။ဟိုဈေးကွက်ကရုတ်တရက်ဆော့ဖြစ်ပြီးတော့ဈေးကွက်မှာမလှုပ်ရမကန်ရဖြစ်သွားမဲ့သဘောရှိတယ်။ရေစီမှာဆိုရင်တော့အဆင်မပြေနိုင်ဘူးပြ။ဘယ်လိုပြောရမလဲဈေးဘက်ကိုဖြတ်လိုက်တာဈေးဘက်ကိုရုတ်တရက်ဖြတ်လိုက်တဲ့အချိန်မှာနောက်အဓိကအကြောင်းတရားနဲ့ဈေးကိုဆွဲချတာဖန်ဆီးစီနေတုန်းမှာတော့ဈေးကအေးကောင်းအေးသွားနိုင်တယ်အဲဒါပေမဲ့ဒါပြီးလို့ရှိရင်ဈေးဘက်ကသူ့လို့သူ့လို့တော့မှာပဲလေရေးစီမှာဆိုလို့ရှိရင်စစောကပြောသလိုဒီဒေါ်လာကြောက်ကိုလောက်ရမှာဒေါ်လာတန်ဖိုးတွေညင်းအောင်လောက်ကိုလောက်ရမှာဒါမှသူတို့လိုချင်တဲ့ဈေးဈေးကြောင်းကိုပြသနာတာကသူတို့ဖြည့်ဆည်းနိုင်မှာစစ်ကောင်စီကနိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအနှောက်အယှက်အဟန့်အားဖြစ်စေဖို့ရည်ရွယ်ပြီးရွှေဈေးကွက်အတွင်းအယောင်းဝယ်မဖြစ်တဲ့ဈေးနှုန်းတွေနဲ့ဈေးကစားပြီးနိုင်ငံစီးပွားရေးမငြိမ်သက်ဖြစ်အောင်လှုံ့ဆော်နေတယ်လို့ဆွဆွဲချက်နဲ့ရွှေလုပ်ငန်းရှင်တွေကိုလိုက်လံဖမ်းဆီးခဲ့တာပါစစ်ကောင်စီရဲ့ထုတ်ပြန်ချက်အရရွှေဈေးနှုန်းမတိမငြိမ်ဖြစ်အောင်တရားမဝင်ရွှေအယောင်းဝယ်ပြုလုပ်နေတဲ့ပွဲစားပါဝင်ရွှေလုပ်ငန်းရှင်21ဦးကိုဖော်ထုတ်ဖမ်းဆီးစစ်ဆေးခဲ့ပြီးထိရောက်စွာအရေးယူသွားမယ်လို့ဆိုထားပါတယ်ဒါအပြင်နောက်ွယ်ကနေရွှေစင်းနှုံးမတိမငိမ်ဖြစ်အောင်လှုပ်ဆောင်တယ်လို့ဆိုပြီးနမဲကြီးရွှေဆိုင်ပိုင်ရှင်တွေဖြစ်တဲ့အောင်သမารိဇွဲထက်ဝိမ့်စိန်နဲ့ရွှေတန့်စင်လုပ်ငန်းရှင်တွေအပါအဝင်ရွှေလုပ်ငန်းရှင်10ဦးကိုဖမ်းဝေဒန်းထုတ်ထားတာဖြစ်ပါတယ်။ဒါအပြင်ပြည်ရင်းရွှေစင်းနှုံးအနေငယ်ကျဆင်းလာတာဟာစစ်ကောင်စီကဖမ်းဆီးတဲ့အတွက်အကြောက်တရားကြောင့်သာကျဆင်းလာဖြစ်ပြီးရွှေစင်းနှုံးဟာကမ္ဘာရွှေစင်းနှုံးနဲ့ဒေါ်လာစင်းနှုံးကိုအခြေခံတာကြောင့်ဒေါ်လာစင်းနှုံးမကြမချင်းအမြင့်ဈေးမှာပဲဆက်ရှိနေဦးမယ်လို့သူကဆက်ပြောပါတယ်။ရွှေလုပ်ငန်းရှင်တို့ကလည်းစစ်ကောင်စီကရွှေလုပ်ငန်းရှင်တွေကိုဖမ်းဆီးလိုက်ုံနဲ့ရွှေစင်းနှုံးသီးသသာပြန်မကြနိုင်ပဲဒေါ်လာစင်းနှုံးပါဝင်နိုင်ငံခြားငွေကြီးကစားတဲ့သူတွေကိုပါဖမ်းဆီးမှသာရွှေစင်းနှုံးပြန်ကြနိုင်မယ်လို့ပြောပါတယ်။ဒီဈေးကိုပဲဖမ်းယုံနဲ့ဈေးကတော့မကြနိုင်ဘူး။ငွေကိုပါခိုင်မရပါဘူး။ရွှေစင်းကကမ္ဘာရွှေစင်းရဲ့ဒေါ်လာစင်းရဲ့မြောက်ပြီးတော့မှရလာတဲ့အဖြစ်ကရွှေစင်းဆိုပြောရတာကတော့ဒေါ်လာစင်းကသူတို့အရန်ကြအောင်ဖိနှိပ်မှုဆိုလို့ရှိရင်ရွှေစင်းကလည်းဝုန်းမနေကြမှာမဟုတ်ငွေစင်းကြမှာတာလည်းရွှေစင်းကလည်းလိုက်ကြမှာရွှေကုန်တယ်ကိုဖမ်းယုံနေတာတော့ငွေစင်းကိုမကန်လို့ရှိရင်ရွှေစင်းကတိတိတသားအကျိုးသက်ရောက်မယ်မထင်ဘူးဒေါ်လာစင်းအပါဝင်နိုင်ငံသားငွေစင်းကစားတဲ့သူတွေကိုလည်းဖိရောက်အရေးယူလို့သိတာပေါ့ပြည်ရင်းရွှေစည်းကမှာစစ်ကောင်စီရဲ့လိုက်လံဖမ်းဆီးစစ်ဆေးမှုတွေကြောင့်ဈေးနှုန်းအတိတ်ကျမဖွင့်ရတော့သလိုတချို့ရွှေဆိုင်တွေအနေနဲ့ရောင်းဝယ်ကအစရင်နာထားတယ်လို့သိရပါဗျ။ပြည်ရင်းရွှေစည်းနှုန်းဟာစစ်တပ်အာဏာသိမ်းထားတဲ့၃နှစ်ကျော်ကာလအတွင်းပြီးခဲ့တဲ့မေလနောက်ဆုံးအပတ်ကမီးလင်းအောက်ရွှေတစ်ချက်သားကို7,360ဝန်းကျင်ထိစံချိန်တင်မြင့်တက်ခဲ့တာပါ။မြန်မာနိုင်ငံမှာတော့ရွှေစင်းနှုန်းဟာပြီးခဲ့တဲ့အစိုးရလက်ထက်ကမီးလင်းအောက်ရွှေတစ်ချက်သားကို7,300ဝန်းကျင်သာရှိခဲ့ရာမှာစစ်ကောင်စီလက်ထက်မှာဈေးနှုန်း၄ဆကျော်ထိစံချိန်တင်မြင့်တက်လာပြီးဈေးနှုန်းမတည်ငြိမ်မှုတွေကလည်းနေ့စဉ်နီးပါးဖြစ်ပေါ်နေတာပါခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။